바실루나 고 맞병 삐게레 장 고 뼈뼈게레 딜레 메디에 딜레 하 삐게레 누야디 병 슈이 마 바실루나 고 닌 소비로 주빈데 고 병 슈이 게두 바 야고 하 이제 아팅 가니 파오 58 단네 주빈데 고 병 슈이 게비 주빈데 아트 26 괴 파윈 가자 비 타 바레 유로파 마 아트 20 아쥐 마린 아강 송 퀸 뷰 뚜데 게레 딜레 하 포모 뚜데 친나 짜오 레 유로파 가 아강 송 아팅 뒤 레 가 따팅 고 아치 차 고 송 펴 게 다 바 딜레가 지구 스포네 아메피 뷰로우자 야마로 비게레 누야디 뼈슈마 저너고 주빈데 PSG네 바실로나로가 간란게 자바레 이저 저너 마두 꿰뱌아레 니란류네 아틴류고 리라게비 나우도 주빈데 마조 아카운송 뚜뎌 나이네루 미미다 자옹 주빈데고 베 뼈슈 피케다바 주빈데 마 마두 니데 가자봄 아묘묘 시비 저너 디마베 아카운송 띤유 니바레 디텔레 부모 뚜뎌 라옹마바 루 뼈뚜아 게다바 딜리하 네덜란드 레이위즌 아팀마레 아팀보 반다이네 두 가자피 니야비 피바레 딜리하 니비아 사리에 라옹마 보만 보트워크 메야비메 세이시 비로 가자비 니다바 투아 시니아 가자다마 레이시가 냐스와 아팀유 니야비 고 아냐 뿌 비로 아냐지 뚜뎌 라부레 묘린 니두바 딜레가 로 루레가 쩨노예 아뿅슈이 하 아옹미네 아뿅슈이 피나이마라 소비 메시 다우타우 찌 니자다바 쩨노 이쩨마 로우뺴 루 뉴보 ส้วน ส่อง ได้มั้ยล่ะ ဆိုပြီးတော့လေစောင့်ကြည့်နေကြတယ်ပါကျွန်တော်အထင်ရသူစကစားတဲ့နူဝင်ပါလောက်တွေကဒါကိုတက်တည်ပြထားပြီးလို့ထင်ပါပဲအဲ့ဒါကိုယုံကြည်ပြတဲ့ကလပ်အသင်းတွေလည်းကျွန်တော်ပျော်မိပါတယ်ကျွန်တော်အရင်ကမှရှိနေကြတော့ကျွန်တော်နီးပြစာရင်းတဲ့ဇာတ်တွေပြောပြခဲ့ပါတယ်နောက်တော့ကျွန်တော်မှာပခုံးနဲ့ပေါင်ချင်တန်ရာရှိနေတာကိုသိရပြီးလေ့ကျင့်ခန်းတောင်မဆင်းနိုင်ခဲ့ရပါဘူးနီးပြကလည်းကျွန်တော်ကိ
င်းရဲ့မင်းရဲ့အကောင်းဆုံးလှုပ်ဆောင်မှုအကြီးအသေးတွေရေပေါ့ဒါကြောင့်မင်းလောစရာမလိုဘူးငါပြောတာယုံကျွန်တော်ဒီမှာဘာသာစကားနဲ့ပတ်သက်လို့လည်းသင်ယူနေရပါတယ်လို့ဒီလေးကဆိုပါတယ်ဆက်လက်ပြီးတော့အစာပိုင်းတုန်းကတော့ကျွန်တော် Runsy နဲ့ကျွန်တော်နဲ့ Runsy ပဲအီတလီလိုမပြောနိုင်သေးတာပါဒါပေမဲ့ကျွန်တော်တို့နှစ်ယောက်လုံးအင်္ဂလိပ်လိုပြောတဲ့ကြတော့သူနဲ့ပဲအတူအချင်းကုံလေးရှိကြတယ်ချီလီနီကလည်းအင်္ဂလိပ်လိုပြောနိုင်ပါတယ်ပြီးတော့ကျွန်တော်လည်းအများကြီးကူညီပါတယ်အစားတော့ခက်ခဲတာပေါ့ဗျာကျွန်တော်တို့အတူအကုံထိုင်ပြီးစကားပဲပြောပြကြပြီဆိုအားလုံးကအီတလီလိုပဲပြောကြပါတယ်ဒါပေမဲ့ဒါကျွန်တော်ကောင်မလေးစီကနေတင်ငန်းစာတွေတင်ယူထားခဲ့တာကြောင့်အားလုံးအဆင်ပြေပါတယ်လို့၎င်းကဆိုပါတယ်